ားလေးမှာဒါရိုက်တာကတော့စီပါပါအမင်းသားတက်ကတော့စူတီဟာပြီးတော့30ရေပေါ့နော်ချာအတားကြီးကိုကင်ကြီးတို့ပါတော့လည်းပါပါတယ်ကိုစံလုံးလည်းပါပါတယ်ဟုတ်ဒီနေ့ရိုက်တဲ့ကားလေးကတင်ကင်းစင်တဲ့နေဆိုတော့ကျွန်တော်ရဲ့ဒုတိယမြောက်ကားလေးပါကျွန်တော်ကဒီကားထဲမှာကျွန်တော် DJ Man တယောက်ဖြစ်ပါဝင်ကြိုးဆောင်ထားပါတယ်အမင်းသားတက်လေးပေါ့နော်စူတီဟာပြီးတော့မင်းသမီးကတော့အစ်စ်လည်းမဟုတ်ဘူးသူကမဟောင်းလည်းမဟောင်းမတက်မဟောင်းလည်းပေါ့နော်သုံးဆက်ပါနောက်မင်းသားကျလက်ကတော့ကင်ကြီးလားမသိဘူးသူကတော့အဲမလာသေးဘူးကိုရီးယားမှာအခုဇလန်းတွေရိုက်နေမပြီးသေးဘူးပေါ့နော်ဖန်ဖန်တစီဇက်လေးပေါ့တကယ်ကြီးချင်းချင်းမဟိုက်မယ်ဖလိုက်ဆိုကောတယ်ခင်နိုင်မျိုးကမလော့ရသေးတာအင်းတော့ဟုတ်ပါပဲဟုတ်ပါပဲလုံးနေတယ်ဟုတ်ပါရဲ့ဝါဒီကောင်ချင်းဝင်ရချင်းပဲလေခင်နိုင်ပါလားအားရပဲပါပါလိုက်လိုက်ဒီကောင်ချင်းနဲ့ဖြစ်နေကာရိုက်တာလားဩဟုတ်ကျွန်တော်ဒီပါတော့အာ yeah heavy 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 လောက်ထားတယ်မင်းသားတငယ်ချင်းပါပဲလို့မလို့ဘူးအဲ့ကာရိုက်တာလေโอเคโอ้มีเนี่ยกูတော့အမေတယောက်ရိုက်ဆိုကြွားတာပဲဟာဟာဟာဆိုတော့ရဲရတာဒီဟို KTV ကကောင်းပါလေးပေါ့เนาะ KTV မှာအလုပ်လုပ်တဲ့ကောင်းပါလေးအဲ့လို character မျိုးလောက်ရပါဒါကတော့ video မှာဆိုရင်ဒါတရုပ်ဆောင်လာတာ first time ပါရှင်ဟုတ်ဒီရိုက်တာတော့ KTV မှာသူတို့ကလူမျိုးသဘောကလာရင်းနဲ့ဒီကမင်းသမီးသုံးဆယ်ကိုမြင်ပြီးတော့ဆွဲလန်းသွားရခင်မကြီးနေသွားရဇက်လေးနဲ့ပဲစားလာရတာအဲ့ရလေးပြပြပြန်မြင်လာတယ်အဓိကတော့ဟိုတွတ်တွတ်လက်လက်လေးပေါ့နော်အဲ့လိုမျိုးလေးတော့လုပ်ထားတယ်ဟိုတကြ၄နေလည်းကြည့်လို့မကောင်းပါဆိုတော့တွတ်တွတ်လက်လက်လေးမှမှမြူတူတူပုံလေးပေါ့နော်ကိုကိုကိုပြောပါပါအဲ့လိုမျိုးလေးတေးဥဆောင်ထားရပေါ့ညီစိတ်လျှော့တော့နော်ညီစိတ်တွေတင်းနေသေးတယ်နော်ဟုတ်ကဲ့ကိုရောပြောစရာရှိတာပြောလေအမလေးစကားပလင်နဲ့ခံနေတယ်ပြောပြောပါခေဒီလုံးမလုံးနဲ့တော့ဘလို့ခေဒီအလုပ်ကိုမလုံးနဲ့တော့ DJ တယောက်ရဲ့ကာရိုက်တာကျွန်တော်သိမသိဘူးသိနားမလဲဘူးနော်ဒါမဲ့ตั้วပြီးတော့လေ့လာပြီးတော့ကိုယ့်အူဒီ DJ Man character လေးနဲ့ဝင်အောင်တော့ကြိုးစားထားပါတယ်။နည်းနည်းလေးတော့ခက်တယ်ဟိုဘယ်လိုပြောရမလဲကိုကအပြင်မှာဆိုရင်ကိုကအဲဒီလိုပဲလေဟိုပြောချင်တာဆိုအဲ့လိုဘူးပေါက်အဲဒီလိုပြောတဲ့ main ကလေးတယောက်ဆိုဒီမှာအဲ့လိုအတန်နေအဲ့လိုမျိုးပြောရတာဆိုဟိုဟိုသုံးစက်နည်းနည်းလေးတော့ဟိုသိချာတော့ကြိုးစားထားပါတယ်ဟုတ်။ကဲပါအဲ့အဲ့ဒါကြီးထားလိုက်တော့အခုဘီယာရင်တောက်လားသချင်းရင်ဆိုလားအခုပြောင်းလို့ပြီနော်အဲ့လိုလည်းမဟုတ်ပါဘူးကိုရေခေရအလုပ်ဘောရဆိုင်တော့ဒီကမပြည့်တဲ့ message ရောတကယ်ချစ်တဲ့ချစ်သူချင်းပေါ့နော်မလေးမညာပဲနဲ့အမှန်တိုင်းပြောလို့ရှိရင်ဘူးအဆင်ပြေတယ်ဆိုတဲ့ဟာလေးပြောချင်တာပါကျွန်တော်အတက်နိုင်စင်းတော့ကျွန်တော်တိတိလောက်တက်စလောက်လေးကျွန်တော်ထမင်းရှင်နေတော့ကျွန်တော်မြန်မြန်ထည့်တာပဲကျွန်တော်အတစ်တယောက်အနေနဲ့ကျွန်တော်တက်တလောက်မှတ်တလောက်လေးကြိုးစားအထောက်ထားတာလေးကိုအပြုသဘောလေးနဲ့ဝေဖန်ပြီးကြည့်ရှုပြီးအားပေးကြပါဦးလို့ပြောချင်ပါတယ်သမီးကဒီလိုတော့မေးနေရတယ်ကိုကဒီကနေ့ကနေ့